ပြောင်းသူရွေးကောက်ပွဲကော်မရှင်ရဲ့ညွှန်ကြားချက်အရ2015ရွေးကောက်ပွဲမှာအသုံးပြုခဲ့ပြီးအသုံးမဝင်တော့တဲ့မဲလက်မှတ်တွေနဲ့စာရွက်စာရမ်းတွေကိုတပ်ဆိုင်ရာမြို့နယ်ကော်မရှင်အဖွဲ့အစည်းရုံးတွေကမိရှုဖျက်ဆီးမှုတွေလှုပ်ဆောင်နေတာပါ။ကာလစီကံသတ်မှတ်ချက်အရ5နှစ်ကျော်လွန်နေပြီဖြစ်တဲ့2015ရွေးကောက်ပွဲဆိုင်ရာမဲယုံသုံးပစ္စည်းတွေနဲ့စာရွက်စာရမ်းတွေကိုဌာနပေါင်းစုံပါဝင်တဲ့အဖွဲ့နဲ့ဖျက်ဆီးပြီးတော့အခုလ17ရက်နေ့နောက်ဆုံးထားပြီးပြန်လည်တင်ပြဖို့ပြည်အောင်သူရွေးကောက်ပွဲကော်မရှင်ကညွှန်ကြားထားတာဖြစ်ပါတယ်။ပြည်မနာမျိုးနယ်ရွေးကောက်ပွဲကော်မရှင်အဖွဲ့အစည်းရုံးကလည်းဒီကနေ့ဇန်နဝါရီလ6ရက်နေ့မနက်ပိုင်းကကော်မရှင်တာဝန်ရှိသူတွေအပါအဝင်လာဝကထွေအုပ်ဥပဒေရုံးနဲ့မြို့နယ်ပြန်ဆက်အရာရှိတွေပါဝင်တဲ့စစ်ဆေးပယ်ဖျက်ရေးအဖွဲ့ရှေ့မောက်မှာ2015ရွေးကောက်ပွဲဆိုင်ရာစာရွက်စာရမ်းတွေကိုမိရှုဖျက်ဆီးခဲ့ပါတယ်။လက်ရှိဖျက်ဆီးတဲ့ရွေးကောက်ပွဲဆိုင်ရာစာရွက်စာရမ်းတွေသည်2015ခုနှစ်ကအသုံးပြုခဲ့တဲ့အသုံးမဝင်တော့တဲ့ပစ္စည်းတွေကိုကျွန်တော်တို့ကဖြည့်ဆည်းရေးအဖွဲ့နဲ့စနစ်တကျဖြည့်ဆည်းခဲ့ခြင်းဖြစ်တယ်လွတ်တော်အသီးသီးရဲ့ရွေးကောက်ပွဲဆိုင်ရာဤဥပဒေမှာလဲကော်မရှင်အဖွဲ့ခွဲတွေဟာမဲဆင်းနေရွေးကောက်ပွဲမတ်တန်တွေနဲ့စာရွက်စာရမ်းတွေကိုရွေးကောက်ပွဲကျင်းပပြီးတဲ့နေ့ကစပြီးနောက်တစ်ချိန်အထူးထူးရွေးကောက်ပွဲကျင်းပပြီးစီးတဲ့အထိမပြောင်းမပြက်စီပဲထိမ့်သိမ့်စောင့်ရှောက်ထားရမယ်လို့ပြဋ္ဌာန်းထားပါတယ်။ဒါကြောင့်2015အထွေထွေရွေးကောက်ပွဲမှာသုံးခဲ့တဲ့ပစ္စည်းတွေနဲ့စာရွက်စာရမ်းတွေဟာကာလစီကံသတ်မှတ်ချက်ကျော်လွန်နေတဲ့အတွက်ဥပဒေနဲ့အညီဖျက်ဆီးတာဖြစ်ပြီး2020နိုဝင်ဘာလမှာကျင်းပပြီးစီးခဲ့တဲ့အထွေထွေရွေးကောက်ပွဲမှာအသုံးပြုခဲ့တဲ့အထောက်အထားနဲ့မဲယုံပစ္စည်းတွေအားလုံးကိုတော့သက်ဆိုင်ရာရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲလိုက်လုံလုံခြုံခြုံစနစ်တကျသိမ်းဆည်းထားတယ်လို့ကော်မရှင်တာဝန်ရှိသူကပြောပါတယ်။2020ရဲ့ရွေးကောက်ပွဲပစ္စည်းတွေကတော့ကျွန်တော်တို့ကဒါစနစ်တကျကျွန်တော်တို့ထိန်းသိမ်းထားခဲ့ပြီးသားဒီပစ္စည်းတွေလည်းပဲကျွန်တော်တို့ကညွှန်ကြားချက်လည်းမရှိဘူးလို့လို့လည်းပဲမရသေးတဲ့ကာလဖြစ်တဲ့အတွက်ဒီ2020နဲ့သက်ဆိုင်တဲ့ရွေးကောက်ပွဲဆိုင်ရာပစ္စည်းတွေစာရွက်စာတမ်းတွေကျွန်တော်တို့စနစ်တကျနဲ့မြို့နယ်ကော်မရှင်မှာထိန်းသိမ်းထားခဲ့ခြင်းဖြစ်တယ်အခုလိုရွေးကောက်ပွဲဆိုင်ရာအထောက်အထားတွေကိုဖျက်ဆီးနေတာနဲ့ပတ်သက်လို့ပြောင်းသူကြံခိုင်ရင်နဲ့ဖွံ့ဖြိုးရေးပါတီဒုတိယဥက္ကဋ္ဌဦးခင်ကြီးကရန်ကုန်မြို့မှာဇန်နဝါရီလ5ရက်နေ့ကပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲမှာအခုလိုဝေဖန်ခဲ့ပါတယ်။ဆိုတော့ဥပဒေအရကတော့ခုနပြောလို့9နှစ်ပြည့်ရင်ဒီလိုတွေပါတယ်လွတ်နိုင်တယ်ဆိုတော့လည်းပဲ။နော်တကယ်လက်တွေ့ဖြစ်စင်မှာဘယ်ဖွဲ့တွေလည်းလုပ်နေတာလဲ။ဘသူတွေပါတာလဲ။အဲ့ဒီမိရှို့တဲ့ဟာတွေက2015လို့19လို့17လို့ကမဲဆန္ဒလက်ပါတွေဟုတ်တလားမဟုတ်တလားဘလူတိတယ်လေဘလူကတိမှပြုတ်တယ်မဲနဲ့ပတ်သက်လို့အငင်းပွားနေတဲ့ကာလမှာဒါလို့ဒါဝေဖန်စရာဖြစ်တာနော်ဝေဖန်စရာဖြစ်တာကော်မရှင်အဖွဲ့ခွဲတာဝန်ရှိသူကတော့2015ရွေးကောက်ပွဲမှာသုံးခဲ့တဲ့မဲလက်မှတ်အယောင်ဟာအဝါယောင်ဖြစ်ပြီး2020မှာသုံးခဲ့တဲ့မဲလက်မှတ်အယောင်ဟာအဖြူယောင်ဖြစ်တဲ့အတွက်ကွဲပြားခြားနားစွာသိနိုင်ကြောင်းနဲ့အခုလိုဝေဖန်နေတာဟာမှန်ကန်မှုမရှိသလို2010ရွေးကောက်ပွဲမှာသုံးခဲ့တဲ့စာရွက်စာတမ်းတွေကိုလည်းအလားတူပဲဖျက်ဆီးခဲ့ရဘူးကြောင်းပြောပါရစေ။မြို့သားဒီမိုကရေစီအဖွဲ့ချုပ်ပါတီ NLD ကနောက်တစ်ကြိမ်အစိုးရထပ်ဖွဲ့နိုင်တဲ့အထိအနိုင်ရခဲ့တဲ့2020ရွေးကောက်ပွဲဟာမဲခြင်းကွဲလွဲမှုတွေရှိနေတဲ့အတွက်စုံစမ်းစစ်ဆေးပေးဖို့ပြည်ခိုင်ဖြိုးပါတီကအစဉ်တစိုက်တောင်းဆိုနေသလိုတမရော်ဘက်ကလည်းမြို့နယ်အလိုက်မဲခြင်းစစ်ဆေးချက်တွေကိုဇက်တိုက်ထုတ်ပြန်နေတာရှိပါတယ်ခင်ဗျ။